โอเคว่าญาติมาดิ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 อีหวายมาว่าเปียวโกเซนโนสิมาอินเทิร์นชิพนี่แหละเนเน่ปะปะโหเปียวดีเปียวนี่แหละเลิกว่ะเออแล้วเวตุยอ่ะยังว่าตาว่าดิแก้มโหจอยอ่ะล่ะก็มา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 ซ้ํามาแก้มเนี่ยขอเนี่ยแซ่เนี่ยไม่ใช่หัวแล้วไม่ใช่ดาแล้วไม่ใช่เนี่ยไม่ไล่อ่ะอะคู่มาไล่จ้ะเดี๋ยวเอามาแล้วแม่เนี่ยปะตะเนี่ยหาดิแล้วใส่ဝင်ซาดิพี่โดยเฉยไม่ดีไว้กล่องเลยโซเปียวซาอยู่บ่อะโอเคว่าญาติ
ကျွန်တော်နာမည်ပြေဆိုတာကောင်းခန့်ဆိုလို့ခေါ်ပါတယ်ဟိုဟာဒီအလုတ်ကလူတွေကတော့ကိုကောင်းလို့ခေါ်ကြပါတယ်ကိုကောင်းလည်းခေါ်လို့ရပါတယ်အဲဒီတပြည့်လည်းဒီကမ်နေပါကျွန်တော်တစ်ခါမှမလိုက်ဘူးအောင်တစ်ခါမှသွားဘူးဟုတ်ဟိုဟာအခုကတော့ဓမ္မတော့အတွေ့အကြုံမှာတပြည့်လည်းဒီလိုလူတွေအများကြီးနဲ့ခါမှဒီလိုမျိုးပြောဘူးအောင်ဒီလိုမျိုးလူတွေအများကြီးရှိမှလဲဒါကပြောဖို့နည်းနည်းဝင်လေးပါတယ
ဟုတ်ပြီးတော့ဒရိုင်းဖြစ်သွားတယ်ဒီကမှာအဲဒီကကျန်တဲ့အိတ်တာဟိုအက်စပီရီယန့်ချက်တော့နောက်ကျရင်ကိုယ်ကွာပြီးတော့ကိုယ်ကိုယ်သွားတဲ့ချိန်ကျရင်လည်းဟုတ်ပြီးတော့ဟိုပါရီယူရမလဲဘယ်လိုလုပ်ရမလဲဆိုတော့သိသွားတယ်ဒီတာโอเคပါဒီလိုမျိုးအချိန်မှာလည်းခုနကပြလိုက်ပါပါပါဒီပါရီဘယ်ကလာပါအဲ့ဒါပေမဲ့သူရထပ်ပါနော်အဲ့တော့ကအင်တာဗျူးကြောင်းကတကုန်းတကုန်းမှာစကိုင်းကြီးအကြော
ဒီနေ့ကျွန်တော်တို့ကအခုကဝါဒီဖြစ်ပါတယ်ဆိုတော့ကြည့်သူများရဲ့တင်ပါတယ်